မြေမုံမေမေစာပေမှထုတ်ဝေပြီပကြီးမြို့မှန်နေ့ပကြီးကျော်မိုးသောရေဆွဲပူဇော်သည့်ပုံပြဘုဒ္ဓဝင်အပိုင်းလေးဒေဝရအိပြိုင်မဲ့ဘုန်းကြီးအုပ်စုဒေဝရကဘုဒ္ဓ၏သတိပေးချက်ကိုလှလှရှူပြီးရဟန်းအုပ်စုတစုကိုအဝေးသို့ခေါ်သွားကသူ့ကိုသူတို့၏ခေါင်းဆောင်လုပ်သည်တနေ့တွင်ဒေဝရအိပြိုင်နေသောအခါဘုဒ္ဓ၏တပည့်တောင်ကကြီး ရှင်သာရိပုတ္တရာကမကောင်းမှုအကျိုးဆက်ကြောင့်ယဟန်များကိုလာရောက်သတိပေးသည်ယဟန်များကသူတို့၏အမားကိုသိရှိပြီးဗုဒ္ဓစီတို့ပြန်လာကြသည်ဒေဝရကအိဟံနိုးသောအခါဒေါသဖြစ်လုံးသဖြင့်နေမကောင်းဖြစ်လာသည်နောက်ဆုံး၌သူ၏အပြုတ်မှုများအတွေ့သူနောင်လာရစပြုလာသည်သူကသူ၏တပည့်များကိုသူကဗုဒ္ဓနှင့်တွေ့ရန်ခေါ်သွားခိုင်းသည်သို့သောလမ်းတွင် သူမမျော်လင့်ပဲတည်ဆုံးသွားသည်မိုးရာသီများကိုဖုန်းကြီးကြောင်းများတွင်အချိန်ကုန်လွန်ခြင်းဗုဒ္ဓကလူများကို 45နှစ်ကြာတင်ကြားပြသပြီးဘာသာကူးပြောင်းပေးခဲ့သည်သူကအိန္ဒိယထဲကဘေးအနိုင်ငံအမျိုးမျိုးစီတို့အမြဲတမ်းခြေလင်းပြီးသွားသည်မိုးရာသီများတွင်သူကသူနှင့်သံဃာများအတွက်အလှူရှင်စောက်လုပ်ပေးခဲ့သည့်ယဟန်ကြောင်းများတွင် တရင်သုံးသည်ဗုဒ္ဓတရင်သုံးသောနေရာများကအများအားဖြင့်ရာဇဂြူအနီးရှိဝေလူဝန်ကျောင်းနှင့်တာဝတိအနီးရှိဇေတဝန်ကျောင်းတို့ဖြစ်ကြသည်အိနှစ်များအတွင်း၌ဗုဒ္ဓကသင်ကြားပြသမှုကိုပြည့်နှံ့စည်းရန်နေ့စဉ်ကြိုးစားလုပ်ဆောင်သည်နေ့စဉ်စွမ်းခံကြွခြင်းဗုဒ္ဓဟာနေမထွက်မီအိယာထလေးရှိပြီးရေချိုးသည်ထို့နောက်မြေသူကိုသင်ကြားပြသရမလဲနှင့်ပတ်သက်၍ လေးလေးနက်နက်စဉ်းစားစဉ်ကျင်သည်တင်ကြားပြသခြင်းကိုနားလည်လက်ခံရန်အစဉ်သင့်ဖြစ်နေသောတစုံတယောက်ကိုသူတွေ့ရှိသောအခါသူကထိုနေရာတွင်ထိုလူကိုတွားရောက်တင်ကြားပေးလိမ့်မည်နေထွက်လာပြီးနောက်ဗုဒ္ဓကအနီးပတ်ဝန်းကျင်ရှိလူများထံတွင်လှည့်လည်စွမ်းခံသည်တခါတရံ၌ယဟန်များနှင့်အတူသွားသည်လူချို့ကလည်းဆက်ကလူရန်ချင်းကိုလက်ခံရန်သူတို့အိမ်သို့ပြင့်ဖိတ်ကြသည် ဆွမ်းစားပြီးနောက်တွင်သူကသူတို့ကိုတရားဓမ္မတင်ကြားပြသသည်ထို့နောက်သူကယဟန်ကျောင်းသို့ပြန်ကြွသည်ဖုန်ကြီးကျောင်းခန်းမထဲတွင်ဖုန်ကြီးများကိုညွှန်ကြားခြင်းကျောင်းသို့ပြန်သောအခါဗုဒ္ဓကခန်းမထဲတွင်၎င်းတိပ္ပိတိပ္ပိအောက်တွင်၎င်းသူ၏အခန်းထဲတွင်၎င်းတိတ်ဆိတ်စွာအနာယူပြီးတန်ဃာများစွမ်းခံပြန်ကြွလာမည်ကိုစောင့်နေသည် ယဟန်များနှင့်ဘိက္ခုနီယဟန်မများအားလုံးခမ်းမထဲတွင်စုဝေးကြသောအခါသူကတရားဓမ္မတစ်ခုဟောကြားသည်သို့မဟုတ်သူတို့ကိုတရားဓမ္မကျင့်ကြံရန်အားပေးသည်အချို့သောယဟန်များဟာသူတို့၏တရားဓမ္မကျင့်ကြံမှုတွင်သူကိုကိုယ်ကူရာညွှန်ကြားကြများတောင်းသည်ထိုအခါဗုဒ္ဓကသူတို့၏တဘာဝကိုစဉ်းစားပြီးသူတို့အသီးသီးကိုသူတို့နှင့်အသင့်တော်ဆုံးကျင့်ကြံများပေးသည် အာလာဝကနဘလူအားမေတ္တာဖြင့်ဆုံးမ၍တရားပြတော်မူဘုရားအာလဝီမြို့၏အနီးဗုဒ္ဓမြတ်စွာသည်အာလာဝကနတ်ကျမ်းကိုဆုံးမဖို့ရာဗိမ္မာန်တွင်သို့ဝင်တော်မူလျာအာလာဝကသည်ငါဟအာလာဝကတဲ့ဟုကြုံဝါ၍တညာလုံးနဲ့မျိုးစုံဖြင့်ပြစ်ခတ်တော်လဲဗုဒ္ဓ၏မေတ္တာကြောင့်မထိနိုင်မှအနာသို့ချီးကပ်လာသောအာလာဝကအားတရားပြ၍အေးမြစွာ ဆုံးမတော်မူလေသည်နေနောပဏနနဂါမင်းကိုအရှင်မောက္ကလံဆုံးမတော်မူကိုနေနောပဏနနဂါမင်းသည်နမေလာကြီးကျယ်ခမ်းနားလာစွာသောစီးစိမ်ဖြင့်မြစ်မူတောင်၌နေ၏ဘုရားရှင်သည်တကိုးကြီးဟန်တော်များနှင့်အတူနဂါမင်း၏ထက်ကောင်းငယ်မှတာဝရင်သာသို့ကြွတော်မူလေသောနဂါမင်းသည်ပြင်းထန်စွာ ဒေါသဖြစ်၍မြစ်မူတောင်နှင့်တာဝရင်သာကိုရစ်ပတ်ဖို့ထားလေသည်လမ်းခုလက်သို့ရောက်သောအခါတာဝရင်သာကိုမမြင်ရသဖြင့်နဂါမင်းဖို့ထားစဉ်ရှင်မောက္ကလံသည်နဂါတဲ့ကြီးသောကိုကိုဖန်ဆင်း၍နဂါအထက်ကရစ်ပတ်ဖို့ခါဖြစ်၍ညှက်ချင်းစသည်ဖြင့်နောနာအောင်ဆုံးမပြီးမှဖျားထံခေါ်လာ၍ယရနာသုံးပါးကိုကိုးကွယ်စေလေသည်စိန်သမာနပရိမာလီဖျားကိုဆွဆွဲနေဘို စိန်သမာနသည်ကြက်သွေးအောင်ခြုံသည့်ထယ်ကလေးကိုခြုံကာနေဝင်ကာနီးမှဇေတဝန်ကျောင်းသို့သွားဟန်ဆောင်၍နေ့စဉ်ပြု၏
ဤဤအဖြစ်ဘုရားဘုသွားလာသူတို့အားအထင်မှားစေပြီးပြီကိုးလာလောက်ကြာတော့တစ်သားမှုကိုဘိုက်မှာကပ်၍ကိုဝင်ရှိရန်ဆောင်လျက်ပြိတ္တအလဲတွင်တရားဟောတော်မူနေသောဘုရားအားမိနေဆောင်မပြင်းကောင်းလားဟုဆဲဆူဆွဆွဲလာသည်ကိုနတ်သားတို့ကြွဟန်ဆောင်လျက်ကိုက်ဖြတ်ချမှရိုက်ပုတ်၍နှိမ့်ထုတ်လိုက်ကြလေသည်မိစ္ဆာယူရှိနေသောဘကဗြဟ္မာမင်းကိုဘုရားရှင်ချွတ်တော်မူပုံဘကမိသောဗမာထက်၌ဗမာဘုံများရှိသေးသောမသိသူ့ဘုံကိုထိတ်ဆုံးမှုထင်မှတ်ခါမိစ္ဆာအမြဲတည်းဟုအယူရှိနေဗုဒ္ဓသည်ဗမာပိသက်အလေ၌ဤဘုံဌာနထက်တာလွန်သောအထက်ဘုံတွင်ရှိသေးကြောင်းဤဘုံနှင့်ဗမာတွေပါမမြဲကြောင်းကိုမိန့်တော်မူ၏သည်ထို့နောက်ဘကဗမာကြီးကိုတကိုးပြသည့်အနေဖြင့်ကိုဖြောက်ပြရမည်ဟုပြော၍ကိုဖြောက်လေးလေးမဖြောက်နိုင်ပဲဖြစ်နေဖျားကကိုဖြောက်ပြပြန်ရာထိုနေရာမှာပင်ပျောက်သွား၍တရားဟောတော်မူသည်အင်္ဂုလိမာလတောဘုံသည်များကိုဗုဒ္ဓမြတ်စွာချွတ်တော်မူပုံအင်္ဂုလိမာလဆိုသူကတာဝတိပြီးပရောဟိတ်အမတ်ဤသားတက္ကသိုလ်ပညာတော်သည်တယောက်ဖြစ်ဆရာသည်သူ့အပေါ်ထေလွဲ၍သူများတက်၍သိစီလိုသဖြင့်လူတထောင်တက်နိုင်မှပညာအကျိုးရမည်ဟုစေခိုင်းသည်သူသည်တောဘုံသည်များလှုပ်၍လူများကိုတက်ခါမိခင်ကိုတက်ရန်လိုက်လက်တချောင်းကျဖြတ်၍ပန်းလိုကုန်းထားသောကြောင့်အင်ကုလီမာလာဟုထင်ရှား၏တထောင်ပြည့်မှုတယောက်သာလူသောနေ့မိခင်ကိုပင်တက်ရန်တင်ကြွ၍ကြွတော်မူလာသောဗုဒ္ဓကိုလည်းတက်ဖို့လိုက်သည်တော်တကိုးကြောင့်မမီနိုင်ပဲနောက်ဆုံး၌တရားနာရ၍ယဟန်ပြုရှာလေသည်အယူဝါဒပြိုင်လာသောတိစ္ဆကပရပိုက်ကိုဖျားရှင်ချွတ်တော်မူပုံဝေဒာလီပြည်၌တိစ္ဆကမိသောပရပိုက်သည်အယူဝါဒမျိုးမျိုးကိုနားလည်၍မင်းသားတို့အားအထက်သင်ပေးနေသောဆရာကြီးသည်သူသည်ဒိဋ္ဌိဆရာမျိုးမျိုးကိုနှိမ်ချိုးခဲ့ပေါင်းများလာသည်ဖြစ်၍ဗုဒ္ဓကိုလည်းနှိမ်ချိုးမည်ဟုကြံစီနေ၏တနေ့တနိုင်အရှင်အသည်စိမထေနှင့်တွေ့ရမှဗုဒ္ဓအယူဝါဒကိုသိရသဖြင့်ဗုဒ္ဓနှင့်ဝါဒပြိုင်မှုထွက်လာလျာအရှုံးတိုင်တည်လိုသောလူပေါင်းများစွာလည်းပါလာလေသည်ဝါဒဆန်းရ၌ရုပ်ခန္ဓာသည်အနတ္တစီမံနိုင်သောအတ္တမရှိဟူသောဗုဒ္ဓစကားကိုအတ္တဟုညည်းအတ္တရှိလျင်ရုပ်ခန္ဓာကိုလှောက်အောင်စီမံပါစေလားဟုမိန့်တော်မူရာမလုံနိုင်၍ငုတ်တုတ်ပေနေလေသည်တဲ့ချိန်မီးလဲပလုတ်ချီထိုချိန်မှာဗကြမင်းကဘလူကြီးအောင်ဆောင်၍ဝရစီလက်နဲ့ဖြင့်ချင်းကြောက်နေထိုကြောင့်တတိယအချိန်၌ရုပ်ခန္ဓာသည်အနတ္တဟုဝေခံရလေတော်သည်မိတင်းကုတ်တွင်နေသောငကားတကိုးတော်ဖြင့်ငြိမ်သက်စီတော်မူကိုဗုဒ္ဓမြတ်စွာသည်ယဟန်များကိုသာသနာပြုဆေလွတ်တော်မူပြီးမှကိုယ်တိုင်လည်းဥရဝေလကတ္တပဒတိကတ္တပခရကတ္တပအမိယသောကတ္တပညီနောင်သုံးဦးခေါင်းဆောင်သောယတိတထောင်ကိုချွတ်တော်မူရန်ဥရဝေလသို့ကြွတော်မူလေသည်ထိုနေရာရှိမိတင်းကုန်း၌ငကားမင်းအားတကုံမျိုးမျိုးတို့ဖြင့်နှိမ်နှင်းပြပြီးဆုံးမတော်မူရာအာလုံးယဟန်ပြုကြလေသည်ထို့နောက်ထိုယဟန်တထောင်နှင့်အတူခရတိတသို့ကြွ၍တရားဟောတော်မူပြန်ရာအာလုံးယဟန်နာဖြစ်လေသည်ဆွေတော်မျိုးတော်လည်းတကူးပြ၍ပောက်ခရဝတ္တမူရွာချဖို့တာဂီဝင်မင်းမျိုးသည်လောစွာမာမာနကြီး၏ထို့ကြောင့်ဘုရားရှင်သည်ကောင်းငင်တို့တက်၍မင်းကြီးတို့၏ဥထိတ်ထက်၌ဈေးဉံကြွလျက်အထက်ပိုင်းကိုမှမီးအလျံအောက်ပိုင်းကိုမှရေအရင်လဝဲမှမီးလက်ရမှရေဤတို့ရေမီးအစုံထွက်စီသောတကူးကိုပြရာမူသည်ဆိုစီလိုသောသူကိုသာဆို၍မဆိုစီသောသူများကိုမဆိုသောပောက်ခရဝတ္တမိသောမိုးကြီးရွာသည်ဖြင့်တာ၍အံဝောကဖျားအပေါ်လေးစားကြလေသည်ဝေဒာလီ၌ဘေးကြီးကပ်ဆိုင်နေစဉ်အရှင်အနန္ဒာရတနာတုတ်ပရိယွတ်နေပုံဝေဒာလီပြည်၌မိုးကောင်သောကြောင့်ဗတ်မှုချင်းဘေးကြီးဆိုင်ပြီးလူအများတည်ကြ၏လူသေးကောင်တွေ၏အနှံ့ကြောင့်တာရဲ့ဘလူတို့မြို့ရင်းသို့ဝင်လာသည်ဖြင့်တာ၍အတိအများ၏ထိုဘေးကြီးကိုကာဝယ်ဖို့ဗုဒ္ဓမြတ်စွာကို
ပြမှုရန်သဘောတူသောကြောင့်ရာဇဂျူမှတန်ဃာတို့များနေတကွာပြင်ကြလေသည်ဗုဒ္ဓမြတ်စွာ၏ဤဖောင်တော်ကြီးစိုက်ချိန်မှာပင်မိုးကြီးတီးထန်စွာရွာသောကြောင့်လူသည်လောင်းများမျောပါသွားသဖြင့်တန်ရှင်းနေနေလေပြီအရှင်အာနန္ဒာသည်ရတနာတုတ်ပြိတ်တော်ကိုတည်ယူ၍လစ္စဝီမင်းသားတို့ကိုခြံရံစီလျက်တပိတ်တော်မှရေကိုဖျန်းကာမြွေရိုးသုံးတက်အကြား၌လှဲ့လေရွတ်စူလျာမကောင်းဆိုးဝါးဟုသည်မပြေးကြ၍ယောဂါအလုံးကင်းငင်းရလေသည်ကပိလနှင့်ကောလီယာတို့စစ်ဖြစ်ခံသည်တွင်ကောင်းငင်မှငြိမ်းချမ်းရေးတရားဟောတော်မူပုံကပိလဝတ္ထုမြို့လေကောလီယာမြို့၏အကြားတွင်ယောဟင်ဒီမြစ်ကိုပြီး၍ကောက်စဘာစိုက်ကြ၏ကောက်ပင်စဘာကိုရေရရှိရေးတွင်ရေပြဒနာကိုစစ်ဖြစ်ဆုံးဖြတ်ဖို့ရာထွက်လာကြလေသည်ဗုဒ္ဓမြတ်စွာသည်တပတ်သောဆွေတော်မျိုးတော်အပေါင်း၏သွေးချောင်းစည်းမိစစ်ပွဲကိုမြင်တော်မူသောကြောင့်တပါးတိကြွတော်မူ၍တစ်ဖက်စစ်တိုက်၏အလယ်၌ထဝယ်ဖွဲ့ခွေထိုင်နေတော်မူလေသည်ထိုအခါဗုဒ္ဓကိုမြင်ရသဖြင့်လက်နက်ချ၍ရှစ်ခိုးနေကြသောဆွေမျိုးတို့အားအဖိုးမတန်သောရည်အတွက်အဖိုးမဖြတ်နိုင်သောမင်းတို့၏အသက်ကိုဖျက်ဆီးကြမူလားဟုဆုံးမကငြိမ်းချမ်းရေးတရားကိုဟောတော်မူလေသည်အနာရဘိန်တထေဇေတဝန်ကျောင်း၌လူနေပုံဗုဒ္ဓမြတ်စွာသည်ပထမဝါကျွ၍ရာဇဂျူမြို့သို့ရောက်နေတော်မူစဉ်အနာရဘိန်တထေသည်ဘုရားရှင်ပွင့်တော်မူကြောင်းကိုကြားရ၍ဗုဒ္ဓထံသွားလိုတော်လဲအခွင့်မရသည်ဖြင့်ဘုရားကိုစိတ်ဆွဲလျက်အိပ်မပျော်သူ၏ကိုယ်မှထွက်သောအရာကြောင့်လင်းမြူထင်ကားဘုရားထံလာခဲ့လေသည်ဘုရားထံရောက်၍တောတပံတည်ပြီးသောအခါတာဝတိတို့ချက်ချင်းပြန်လာပြီးကျောင်းတိုက်နေရာကိုစေတမင်းသား၏ဥယင်ကိုမြေခွက်ရှိသမျှမွေချက်ချင်းထိဆက်အောင်ခင်း၍ဝယ်ပြီးလျင်ဇေတဝန်ကျောင်းတော်ကြီးကိုဆောက်လုပ်ပြီးတန်ဃာတော်များစွာနှင့်ဘုရားရှင်ကိုရာဇဂျူမှပင့်၍လှူဒန်းလေသည်ဒိဋ္ဌိဆရာကြီးများကိုဘုရားဟုတ်သလားဟုကောသလမင်းကမေးနေကိုဗုဒ္ဓမြတ်စွာမပွင့်မီကပင်တိတ်တိဆရာကြီး6ယောက်တို့သည်ဖျားဟုဝန်ခံလျက်မြို့ရွာသို့လှည့်လည်နေကြလေသည်အမတ်ကြီးတို့သည်ကောသလမင်းအားမိမိဆရာတို့သည်ဗုဒ္ဓဖြစ်ကြောင်းကိုတန်တော်ဦးတင်ကြလေရာသင်တို့ကိုယ်တိုင်ပင်သင်တို့၏ဆရာများကိုနန်းတော်သို့ပြင်ခဲ့ကြပါဟုပြောဆိုလိုက်လေသည်ထို့နောက်နန်းတော်ကိုရောက်လာကြသောအခါတချို့ဆရာကြီးကနန်းချမ်းမြေပေါ်တချို့ဆရာကြီးကပြင်ချက်အခင်းပေါ်မှထိုင်ကြ၏ထိုထိုင်မှုကိုမြေုံမြဖြင့်ဗုဒ္ဓမဟုတ်နိုင်ဟုရိပ်မိသောရှင်ဘုရင်ကအသင်တို့ဗုဒ္ဓဟုတ်ကြသလားမဟုတ်ကြဘူးလားဟုတိုက်ရိုက်မေးမြန်းလျာဖျားမဟုတ်ကြပါဟုဝန်ခံ၍အပြစ်ကင်းစွာနန်းတော်မှထွက်လာနိုင်ကြလေသည်ကောသလမင်းကဖျားရှင်အားဗုဒ္ဓကိုဝန်ခံပါသလားဟုမေးနေပုံဗုဒ္ဓမြတ်စွာသည်အနာရဘိန်တထေး၏ပိလျှောက်ခြင်းဖြင့်တော်ဝိတိမြို့တော်ဇေတဝန်ကျောင်းတော်၌တရေသုံးနေတော်မူစေကောသလမင်းသည်အရှင်ဂေါရမလည်းမိမိကိုယ်ကိုအလုံးစုံကိုအကုန်တည်သောဗုဒ္ဓလိုဝန်ခံပါသလားဟုမေးလေလျင်ဗုဒ္ဓလိုခေါ်နေသူသည်ငါဖျားကိုခေါ်မှအမှန်တိုင်းခေါ်ရရောက်ပြီဟုမိန့်တော်မူလေသည်ဗေမိတာရမင်းခေမာမီဗျာအားတရားဟောတော်မူပြီဗော။တာဂလပြည်မရရစ်မီခေမာမီသောသမီးတော်သည်ဗေမိတာရမင်းတရား၏မိဗျာတစ်ပါးဖြစ်၏။အလောအစင်းလှသည်ဖြင့်ရုပ်အစင်းအပြစ်ကိုသာဟောတော်မူလေရှိသောဖျားထံသို့သွားလိုစိတ်ရှိကြ၏။သို့သောဝေလူဝန်ဥယင်တော်၏ခန္ဓာထေဝဘုံတွေ့မြင်လို၍ဝေလူဝန်သို့လာခဲ့လေသည်။မင်းမြတ်ကကျောင်းတော်ရောက်လျင်ဖျားရှင်မဖူးပဲမပြောင်းခဲ့စီနေဟုမှားထားလိုက်မင်းအနာကြောက်၍ပြန်ခံပြီးမှဖျားထံဝင်လီတော်သူ့တဲ့အစင်းလှပါသောအမျိုးသမီးကဖျားအားရက်ခတ်နေဖို့တဖြည်းဖြည်းအိုသွားဖို့အိုနာဆွဲ၍လဲသွားဖို့ဖန်ဆင်းပြသသဖြင့်အလွန်ထိတ်လန့်လေခိုက်မှတရားဟောတော်မူလျာယဟန္တာဖြစ်၍ဘိက္ခုနီပြုလေသည်သားဒီကိုဆေးကုလိုသောကိတာဂေါတမီအားတရားဟောတော်မူနေပို့
တာဝတိမြို့၌ကိတာဂောရမီမီသောအမျိုးသမီးသည်တာဝုယတနာရ၍မတ်မတ်သွားနိုင်သောအရွယ်မှာတည်ဆုံးရှာ၏သူတို့သမီးသည်လူသည်ကိုမတွေ့ဘူးသောကြောင့်တားသည်ကိုပင်မကြမ်းမမာဖြစ်နေသည်ဟုထင်ကားမိသူကြိုဝင့်မပေးဘဲတားသည်ကိုပိုက်၍ဆေးကုနိုင်မည်သူကိုလိုက်ရှာနေစဉ်မျောမြင်တတ်သောလူတစ်ယောက်၏ညှို့ပြမှုကြောင့်ဗုဒ္ဓထံသို့ရောက်လာလေသည်ထိုအခါသူသားသည်ကိုပြ၍ဆေးကုပေးပါဟုတောင်းပန်လျာဆေးကုပေးမည်လူမသေးဘူးသေးသောအိမ်မှဘုံချင်းစီကိုရှာခြင်းဟုခိုင်းသည်ဖြင့်သားသည်ကလေးကိုပိုက်ခါလိုက်၍ရှာလေသည်ထိုသို့ရှာစဉ်လူသေးခြင်းဆိုတာဘယ်အိမ်မှမကင်းပါလားဟုသူဘာသာနားလေလာ၍သားသည်ကိုတော၌စွပစ်ခဲ့ပြီးလျှင်ဖျားရှင်ထံတရားနာပြန်ရာသောတာပန်တည်၍ဘိက္ခုနီပြုကယဟန္တာဖြစ်လေသည်ကီလာနယဟန်အားဗုဒ္ဓနှင့်ရှင်အနန္ဒာတို့ပြုစုတော်မူနေကြပုံယဟန်တမသည်ဝမ်းလျှောယောဂါဖြစ်သည်သူကသူများကိုမပြုစုသောကြောင့်သူကိုယ်လည်းပြုစုမိသူမရှိရှင်အနန္ဒာနှင့်အတူဗုဒ္ဓမြတ်စွာသည်ကျောင်းသူကိုလှည့်လည်ကြည့်ရှုတော်မူနေစဉ်ကြည်ကြီးကျင်ငယ်ထဲ၌လှည့်လျောင်းနေသောထိုယဟန်ကိုမြင်တော်မူရာရှင်အနန္ဒာကိုရေအယူခံ၍ဗုဒ္ဓကိုယ်တော်တိုင်ရေလောင်းပေးတော်မူလျက်ရှင်အနန္ဒာကပုတ်တိုက်တုတ်တင်ကဂီလာနဝတ်တရားကိုပြုလုပ်တော်မူကြလေသည်ထိုသို့စေကျော်တုတ်တင်၍တန့်စင်သောအခါဗုဒ္ဓမြတ်စွာသည်ဥကောင်းမှရှင်အနန္ဒာသည်ခြေရင်းမှကန်၍ညောင်ဆောင်ပေး၌ခြထားပြီးလျှင်ယဟန်များကိုခေါ်စီတော်မူ၍တင်တို့များပြုစုမိမိဘတို့ဤအပ၌မရှိကြကြည်အချင်းချင်းမပြုကြလျှင်ဘယ်သူပြုမိသည်ဟုအပြစ်တင်တော်မူပြီးမှငါဖျားကိုပြုစုမိအစားမကြမ်းမမာသူကိုသာပြုစုကြဟုဩဝါဒပေးတော်မူလေသည်